မင်္ဂလာပါရှင် BBC မြန်မာပိုင်းနိုင်ငံတကာနဲ့အားကစားသတင်းတွေကိုလည်းမျိုးဝင်ထားတင်ဆက်ပေးနေပါပြီကျွန်မမီဆန်ဒီပါရှင်ထိုင်းနိုင်ငံကကဘာလက်ခီးသွားတဲ့အသွားလာများတဲ့နေရာတွေမှာဘုံပေါက်ကွဲမှုဇဒိုက်ဖြစ်ပွားခဲ့ပြီးလူလေးဦးသေဆုံးခဲ့ပါတယ်အလက်ပိုတိုက်ပွဲတွေမှာ chlorine တန်ငွေအသုံးပြုခဲ့တာနဲ့ပတ်သက်လို့ Syria ဆွေကညှင်းဆိုထားပါတယ်ကိုယ်ခံပညာကျွမ်းကျင်တဲ့အိန္ဒိယကအသက်83နှစ်အရွယ်အမျိုးသမီးတစ်ဦးကြောင့်လည်းရှူစားရမှာဖြစ်ပါတယ်ရှင်ထိုင်းနိုင်ငံကကဘာလက်ခီးသွားတဲ့အသွားအလာများတဲ့နေရာတွေမှာဇက်တိုက်ဘုံပေါက်ကွဲမှုတွေဖြစ်ပွားခဲ့တာကြောင့်လူလေးဦးသေဆုံးခဲ့ရပြီးအများအပြားထင်ရှားရှိခဲ့ပါတယ်ထိုင်းဘရင်မြမြဆန်မြန်းတဲ့နေရာတွေဖြစ်တဲ့ဆူရတ်ထာနီထရန်ဟွာဝင်းစတဲ့နေရာတွေမှာဘာကြောင့်ပြစ်မှတ်ထားဖောက်ခွဲခဲ့တယ်လဲဆိုတာတော့တိတိကျကျမသိရသေးပါဘူးအဲဒီကအခြေအနေတွေကိုဥက္ကူအောင်ကပြထားပါတယ်ရှင်ကြာသပတေးနေ့ကထိုင်းနိုင်ငံရဲ့နာမည်ကျော်ခီးသွားတွေအလားများတဲ့ဝှဟင်းမှာဘုံတွေပေါက်ကွဲခဲ့ပါတယ်။ဘားတွေစားတောက်ဆိုင်တွေနဲ့စီကားတဲ့နေရာတွေမှာပေါက်ကွဲခဲ့တာပါ။ပေါက်ကွဲမှုကြောင့်လူတဦးသေဆုံးခဲ့ရပြီးနိုင်ငံသားတွေအပါအဝင်အများအပြားဒဏ်ရာရခဲ့ကြပါတယ်။ဒီကနေ့မနက်ပိုင်းမှာလည်းနောက်ထပ်ပေါက်ကွဲမှုတွေထပ်ဖြစ်ခဲ့ပါတယ်။ဒီတစ်ခါလဲခီးသွားတွေအလားများတဲ့နေရာတွေမှာဖြစ်ပြီးအသေးအပြောက်နဲ့ထိခိုက်ဒဏ်ရာရသူတွေရှိခဲ့ပါတယ်။အခုတော့နောက်ထပ်ဘုံတွေဆက်ထောင်ထားနိုင်သေးတယ်ဆိုပြီးစိုးရိမ်မှုတွေလည်းရှိနေတယ်လို့ရဲတွေကြွန့်ကျင်သူတွေကလိုက်လံရှာဖွေရှင်းလင်းနေကြပါတယ်။လုံခြုံရေးတွေကိုလည်းတိုးချထားလိုက်ပြီးဖြစ်ပါတယ်။ Small one I was laying by the pool ဒီမနေ့ကျွန်တော်ရေကန်ဘေးလဲနေတော့ပောက်ကွဲတံတွေကြားလိုက်ရတာဗျ။အတန်းကတော်တော်ကျဲတယ်နီးမန်နဲ့တူတယ်။တကယ်ကပြီးခဲ့တဲ့18နှစ်ကြီးအတွင်းပောက်ကွဲမှုက11ခါဖြစ်ခဲ့တာပါ။ရဲတွေနဲ့ဒေသအာဏာပိုင်တွေလည်းပြစ်မှတ်ထားခံခဲ့ရပါတယ်ရဲတပ်ဖွဲ့ကအချိန်နိုင်မလက်ဒီတိုက်ခိုက်မှုတွေနဲ့ပတ်သက်သူတွေကိုစုံစမ်းစစ်ဆေးရှာဖွေနေပါတယ်ကနဦးစစ်ဆေးချက်တွေအရမီးလောင်ဘုံးနဲ့လက်လုတ်ဘုံးတွေကိုတုံးထားတာတွေ့ရပါတယ်နေရာအတော်များများမှာကျူတင်အကွက်ချတိုက်ခိုက်ခဲ့တာဖြစ်ပြီးနောက်ထပ်တွေ့ရတဲ့မတင်ငါစရာပစ္စည်းတွေကိုတော့ဘုံကျွမ်းကျင်သူတွေကရှင်းလင်းနေကြပါတယ်ရဲဘက်ကတော့အခုတည်းထိဘယ်သူ့ကိုမှဖမ်းဆီးတာမျိုးမလုပ်သေးပေမဲ့ထိုင်းအစိုးရကတော့ Islamic အစွန်းရောက်တွေနဲ့ Muslim ခွဲထွက်ရေးသမားတွေလက်ချက်ဖြစ်မယ်လို့ဆိုနေပါတယ်။ဘယ်သူလက်ချက်ပဲဖြစ်ဖြစ်အခုလိုခီးသွွားအပန်းဖြေစခန်းတွေကိုတိုက်ခိုက်လာတာကြောင့်အခုခီးသွွားတွေကိုအထူးသတိရှိကြဖို့နှိုးဆော်ထားပါတယ်။ကျွန်တော်ကူကူအောင်ပါလက်ပုံမျိုးကတိုက်ပွဲတွေမှာကလိုရင်းအသွင်ပြတိုက်ခိုက်ခဲ့ရတဲ့ပတ်သက်လို့ဆီးရီးယားဆိုရကသူတို့ပါဝင်ပတ်သက်ခြင်းမရှိဘူးဆိုပြီးညင်းဆိုထားပါတယ်ဒီဖြစ်ရတဲ့ပတ်သက်လို့ကုလသမဂ္ဂကစုံစမ်းနေပြီးတကယ်လို့သာအမှန်ဖြစ်ခဲ့မယ်ဆိုရင်ဆစ်ရဆဲဝဲမှုမြောက်မှာဖြစ်တယ်လို့ပြောပါတယ်တိုက်ပွဲတွေအတွင်ဒဏ်ရာရသူတွေနဲ့ BBC ကတွေ့ဆုံခွင့်ရခဲ့ပါတယ်ကိုအောင်သွင်းကပြပြမှာပါဒီသတင်းမှာတော့စိတ်အနှောက်အယှက်ဖြစ်နိုင်စရာမြင်ကွင်းတွေပါတဲ့အကြောင်းကြိုပြီးတော့အသိပေးပါစီရှင်ကလေးငယ်လေးကိုတော့ဒီစစ်ပွဲကငဲ့ညံမှုပေးခဲ့ပါဘူးဒါတို့လက်နဲ့တိုက်ခိုက်မှုလို့ယူဆရတဲ့တိုက်ခိုက်မှုဒီကလေးလေးခံခဲ့ရတာကကဘာကိုတုံလို့အံ့ဩသွားစီပါတယ်။ကျိုးစားတက်ရှူနေရတဲ့ကလေးငယ်လေးကိုဆရာဝန်တွေကတက်လူကဲတင်နေရပါတယ်။ကလေးရဲ့နာမည်ကိုကျွန်တော်တို့မသိဘူး။ဒါပေမဲ့ကျွန်တော်တို့သိတာကလက်ပူကဆရာဝန်တွေသူ့တက်ကိုမနစ်ညတော့ကဲခဲ့ကြတော့။ဒီပုံတွေတင်းထားတဲ့ Aircut စေးရုံကိုဒါစင်နဲ့ချီတဲ့လူနာတွေရောက်လာကြပါချင်းနေစိုးနေတဲ့ကြားကပဲဆရာဝန်တွေကသူတို့ကိုစူးစမ်းကုသပေးနေတာ။အသက်နှစ်နှစ်သာရှိသေးတဲ့ဆာမီရာလည်းကလိုရင်းတန်းငွေထိထားပုံရပါတယ်။ကလိုရင်းတန်းငွေကလေးတွေရဲ့အဆုတ်ထဲကိုရောက်သွားရင်အဆုတ်ကြီးကျယ်ပျက်စီးသွားနိုင်မှာ။အထူးသဖြင့်ကလေးတွေနဲ့ကလေးပေါက်စာလေးဒီတိုက်ခတ်မှုတံကိုခံခဲ့ရပါတယ်။ဒုံးကြီးကြပြီးပောက်ကွဲတဲ့အချိန်မှာ gas နံရတယ်။ကျွန်တော်မျက်လုံးတွေနာပြီးပူလာတယ်။အသက်ရှူရတာလည်းတော်တော်ခက်တယ်။အရန်ဆိုးတဲ့အနံ့ဘလောက်ဆိုးတယ်ဆိုတာပြောပြလို့တော့မရနိုင်ဘူးတန်းငွေနဲ့တိုက်ခိုက်ခံရတဲ့သူရဲ့အင်းကြီးတွေကိုချွတ်ပစ်ပြီးကိုခန္ဓာကိုရေလောင်းချပြီးအရေးပေါ်ကုသမှုတွေလုပ်ရပါတယ်အရန်နာတယ်လို့ပြောနေတဲ့ကောင်လေးကိုရေနဲ့မဆေးပြင်မင်းမျက်လုံးကန်းသွားမယ်လို့ဆရာဝန်ကပြောနေရပါတယ်ဒီနားတဝိုက်ကိုအစိုးရရဟန်းရင်ကချခဲ့တဲ့ဘုံလေးလုံးကျခဲ့တယ်လို့မျက်မြင်သက်သေတွေကပြောပါတယ်တက်တီထောက်ထားရရှိနေပြီမဲ့ဓာရုလက်နဲ့တိုက်ခတ်ခဲ့တာမရှိဘူးလို့အဆက်ဆိုးရကတော့ညင်းနေပါတယ်။ကြံနေသေးတဲ့ဘုံကူတွေကိုလေ့လာဖို့တင်းစီသွားကြပါတယ်။သမရအဆက်ရဲ့တက်တွေဟာအလက်ပိုမျိုးကိုဆွန့်လွတ်ရမယ့်အခြေအနေနဲ့ကြုံနေရပါပြီ။တစ်ဖက်မှာလည်းဒီစစ်ပွဲတွေကရက်သားတွေရဲ့ထိခိုက်သေးဆုံးမှုတွေဟာလည်းပိုပိုဆိုးလာနေပါတယ်။ကျွန်တော်အောင်တော်ခုဆက်လက်ပြီးတော့တခြားထိတဲ့ရောင်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။
တရုတ်နိုင်ငံရဲ့စိုက်ဘာလုံခြုံရေးစီးမြင်သစ်တွေဟာကုန်သွယ်ရေးလုပ်ငန်းတွေကိုထိခိုက်စေနိုင်ပြီးနိုင်ငံကိုတင်းကြားခွဲထွက်စေနိုင်တဲ့အတွက်ပြည်လဲသုံးသပ်ဖို့ကမ္ဘာအင်အားကြီးစီးပွားရေးလုပ်ငန်းတွေကအဆိုပြုခဲ့ပါတယ်။အဲ့ဒီစီးမြင်သစ်တွေထဲမှာပြည်ပနည်းပညာကုမ္ပဏီကြီးတွေကသူတို့ကုန်ပစ္စည်းတွေကိုတရုတ်အာဏာပိုင်တွေကိုတင်ပြရမှာဖြစ်ပြီးတရုတ်နိုင်ငံသားတွေရဲ့နေပတ်သက်တဲ့သတင်းအချက်အလက်တွေကိုတော့ထိန်ချန်ထားမှာဖြစ်ပါတယ်။နိုင်ငံရေးဆွေးနွေးပွဲမူပေါင်းပြန်လည်သုံးသပ်တဲ့အစည်းအဝေးဒုတိယနေ့မှာတော့တက်မတော်လွတ်တော်ကိုယ်စားလှယ်တွေနဲ့အပြည့်ရဲ့လက်မှတ်ထိုးထားတဲ့တိုင်းရင်းသားလက်နက်ကိုင်၈ဖွဲ့ခေါင်းဆောင်တွေအပြည့်ရဲ့လက်မှတ်မထိုးထားတဲ့တိုင်းရင်းသားလက်နက်အဖွဲ့ခေါင်းဆောင်တွေတွေ့ဆုံပြီးမူပေါင်းကိုသုံးသပ်ဆွေးနွေးခဲ့ကြပါတယ်။နိုင်ငံရေးမူပေါင်းမှာနိုင်ငံရေးကဏ္ဍ၊လုံခြုံရေးကဏ္ဍအချက်တွေအပြင်21ရာစုပြည်လုံးမီလာခန့်မှာတက်ရောက်မဲ့ကိုယ်စားလှယ်အချိုးအစားစတဲ့အချက်တွေပါဝင်တယ်လို့အဖွဲ့ခေါင်းဆောင်ခူးဦးတွေကပြောပါတယ်။ရုရှားဆူရကယူကရိန်းကိုခရိုင်းမီးယားအရင်းမှာမီးနဲ့ကစားနေတယ်လို့ဆွဆွဲလိုက်ပါတယ်။ရုရှားနိုင်ငံမှရုတ်တံလိုက်မှပြသွားတဲ့အဖမ်းခံထားရတဲ့ယူကရိန်းအမျိုးသားဟာခရိုင်းမီးယားကိုဆင်လွတ်တဲ့စစ်တပ်ထဲမှပါဝင်တယ်လို့ဝန်ခံသွားပါတယ်။ယူကရိန်းကတော့ဒါနဲ့ပတ်သက်လို့ညင်းဆိုထားပြီးဒါဟာရုရှားအနေနဲ့စစ်ရေးအရချင်းချောက်နိုင်မှုအကြောင်းချတာဖြစ်တယ်လို့ဆိုပါတယ်။အိန္ဒိယနိုင်ငံတောင်ပိုင်းကအသက်83နှစ်အရွယ်အဖွားဟာသူ့ရဲ့ပြောင်မြောက်တဲ့ကိုယ်ခံပညာကြောင့်ဆိုရှယ်မီဒီယာပေါ်မှာလူသိများလာခဲ့ပါတယ်။မင်းနက်ရှိအမဟာအခုခါမှာတော့သူ့ရဲ့ပညာကိုလူငယ်တွေအထူးသဖြင့် main clay တွေကိုလက်ဆင့်ကမ်းသင်ကြားပေးနေပါတယ်။သူ့အကြောင်းကိုတော့ comment ထက်ကပြပြထားပါတယ်ရှင်။မင်းနက်ရှိအမဟာ83နှစ်ရှိပေမဲ့သူ့ကိုယ်သူကောင်းကောင်းကာကွယ်နိုင်ပါတယ်။သူကအိန္ဒိယတောင်ပိုင်းမှာခေတ်စားတဲ့ Kalari Paratu ဆိုတဲ့ကိုယ်ခံပညာတတ်ပါတယ်။သူကစားနေတာရိုက်ထားတဲ့ video internet ပေါ်ရောက်သွားတဲ့ကသူ့လဲနာမည်ကျော်လာပါတယ်။ကျွန်တော်ညာကနေလည်းလာနေပါတော့တိတ်မကြည့်ဖြစ်ပါဘူးတချို့ကတော့ကျမကိုနေရာတိုင်းတွေ့နေရတယ်တဲ့ကလေးတွေကလာပြတာလည်းရှိပါတယ်အားလုံးကဒီလိုကြမ်းမအောင်ဘလို့နေတယ်လဲဝိုင်းမေးကြတာပေါ့ကျမက83နှစ်ဆိုပေမဲ့ငငယ်တဲကကလာရီကစားလာတော့တက်လုံးတွေအင်အားတွေစွန့်အင်တွေအမြဲပြည့်နေတာပေါ့မင်းရှိကကယ်လာရီကစားနေတဲ့အရက်ထဲကကလေးတွေကိုလည်းသင်ပေးပါရယ်အခုဆို main ကလေးတွေလည်းတော်တော်များများလာပြီးသင်နေကြပါပြီသူတို့10နှစ်လောက်ရောက်တာနဲ့မိဘတွေကပေးမလာကြတော့ပါဘူး main ကလေးတွေကိုတယောက်တည်းအပြင်ပေးမထွက်ကြဘူးလေအခုတော့ပြောင်းလဲလာပါပြီကလာရီကိုကလေးလူကြီးယောက်ျားမိန်းမအကုန်တတ်တင်ပါတယ်ဒါပါဒီကနေလို့ ਆ எனக்கு ஒரு செல்ஃப் கான்ஃபிடன்ஸ் கிட்டுနေတယ်ဒီကလေးမလေးကတော့ကယ်လာရီတင်ရင်းနဲ့ကိုကိုကိုယုံကြည်လာတယ်အခုဆိုဘဲကိုမဆိုသွားရဲတယ်လို့ပြောရဲဆိုရဲဖြစ်လာပါပြီတဲ့အဖွားမီနာရှိကိုရင်ကလည်းဆက်ပြီးကစားနေဦးမှာပါကျမဒီအရွယ်အထိကယ်လာရီကစားနေနိုင်တာကိုပိတ်ကိုရှင်းတတ်မိပါတယ်နောက်အနာဂတ်မှာလည်းဆက်ပြီးတော့ကစားနေနိုင်ပါစေလို့ဖခင်မှာအမြဲဆုတောင်းနေတာပေါ့ရှင်ပါပဲပြောပြောသူ့ကြောင့်ပဲဒီကယ်လာရီကိုခံပညာကိုလူသိများလာခဲ့တာကတော့အမှန်ပါကျွန်တော်မင်းထက်ပါကဲခုတော့အားကစားသတင်းလေးကိုတင်ဆက်ပေးပါမယ်။အိုလံပစ်သတင်းတွေမှာတော့ရေကူးအားကစားမှာမီတာ204မျိုးစုံပြိုင်ပွဲမှာ Michael Phelps က Ryan Lochte ကိုအနိုင်ရပြီးအိုလံပစ်သမိုင်းမှာပြိုင်ပွဲအမျိုးအစားတစ်ခုတည်းကို၄ချိန်စတိုက်ပူဆွဲတဲ့ပထမအဦးဆုံးရေကူးအားကစားသမားတစ်ဦးဖြစ်လာပါတယ်။အသက်32နှစ်အရွယ် Michael Phelps ဟာလက်ရှိမှာတော့ရွှေတံဆိပ်22ခုနဲ့အိုလံပစ်အားကစားသမားတွေထဲမှာရွှေတံဆိပ်အများဆုံးစုခုရရှိသူဖြစ်ပါတယ်။သူနဲ့တင်းတဲ့သားနောက်ထပ်နာမည်ကျော် American ရေကူးသမား Ryan Lochte ကတော့ပြစ်စမနေရာမှာပန်းဝင်ခဲ့ပါတယ်။ကဲအခုတော့ Olympic ပြိုင်ပွဲတွေမှာဘယ်အသင်းတွေကစွတ်စိတ်တွေဘလောက်ရရှိနေပြီလဲဆိုတာကြည့်ရအောင်ပါ။ American ပြည်ထောင်စုကတော့ရွှေ16ငွေ12ကျေး30နဲ့စုစုပေါင်း38ခုနဲ့ပထမနေရာမှာဆက်ပြီးတော့ဦးဆောင်နေပါတယ်။သူ့နောက်မှာတော့တရုတ်ကဒုတိယ၊ဂျပန်ကတတိယ၊ Australia ကစတုထနေရာမှာရှိနေပြီးတောင်ကိုရီးယားကတော့စွတ်စိတ်17ခုနဲ့ပြစ်စမနေရာမှာရှိနေပါတယ်။မနက်ဖြန်ဆိုရင်ဒီယာဒီပရီးမီးယားလိပွဲတွေပြန်ဆပါပြီ။လက်ရှိချန်ပီယံလက်စတာစီးတီးကဖလားကိုဆက်ထိန်းထားနိုင်မှုမျှော်လင့်နေပါတယ်။မနက်ဖြန်မှာတော့ပွဲ9ပွဲကစားကြဖို့ရှိပြီးဟောက်အသင်းကလက်စတာနဲ့တွေ့မှာဖြစ်တယ်လို့အက်ဗာတန်ကလည်းတော်တန်ဟန်နဲ့ကစားမှာဖြစ်ပါတယ်ရှင်။ခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ BBC ပရိသတ်ညာနဲ့တကွာမြန်မာနိုင်ငံနိုင်ငံသားများအားလုံးကိုယ်စိတ်နှစ်ဖြာရှင်းလင်းချမ်းမြေ့ကြပါသည်ရှင်။